ပဲခေါ်တိုင်းပြည်မြို့မြို့လယ်ကောင်လူစီကားရနေရာတွေမှာဖုန်းကုမ္ပဏီတွေကလမ်းပေါ်တက်ပြီးဖျော်ဖြေပွဲတွေပြုလုပ်နေတာကြောင့်လူတွေရင်တွေသွာလာဖို့အခက်အခဲဖြစ်နေပါတယ်ဒီသတင်းကိုတော့ကိုမင်းညိုကပေးပို့ထားပါတယ်ရှင်ပုဂိုလ်တိုင်းပြည်မျိုးကလူစီကားရနေရာတွေမှာအခုချိန်ပိုင်းအတွင်းဖုန်းကုမ္ပဏီတွေကလမ်းဘေးတွေမှာဝန်ထမ်းတွေကိုကောက်ခုံစေပြီးအပြိုင်ဆိုင်ကြော်ညာလာတွေပြုလုပ်လာတာကြောင့်လာရောက်ကြည့်ရှုသူတွေနဲ့လမ်းပိတ်ဆို့မှုတွေဖြစ်နေပါတယ်။အခုကကြီးကစီးပြက်ကမ်းပြဖြစ်လွန်အကြီးရပဲ။ဒီပိုပိုတော့ကလည်းဒီလိုလုပ်ခဲ့တယ်။နော်ကျွန်တော်တို့ဒီမှာစတိလက်ရန်နေတဲ့လမ်းအကျဉ်းရတဲ့ကြားထဲမှာလမ်းပေါ်တက်ကားတွေခုံနေတာ။ဒါနဲ့ပတ်သက်လို့ကျွန်တော်စီးပြက်ကုမ္ပဏီစီးဝေးမှလည်းပြောခဲ့ပြီ။ခုတကထပ်ပြီးတော့ဘီမိုကုမ္ပဏီကနေဖြစ်ချင်နိုင်ဖြစ်လုပ်ချင်နိုင်လို့ဒီလိုလုံးလို့ရတယ်ဆိုတော့အလကားတော့လုံးလို့မရဘူးပဲလူကြီးတွေကိုပေးကန်ထားလို့လုံးလို့ရတယ်အဲပေးကန်ထားလို့ရတဲ့လူကြီးတွေကလည်းပေးကန်လို့ရတိုင်းသူကအပေါ်ကနေဓာတ်ရိုက်ခွင့်ပြုတာအဲကျွန်တော်တို့စုံစမ်းကြည့်တဲ့ခါကျတော့ရက်ခွက်ကိုချိုးရင်းမှုတဲ့အဲကိစ္စကိုတော့မသိရဘူးနိုင်ငံရေးပွဲတွေလို့ရင်တော့ခွင့်ပြုမိတ်မပေးတာကများပြီးရင်းစုစည်းဥပဒေတွေနဲ့ပုံမှန်16စကိုးတွေနဲ့အရေးယူပြီးအခုလိုပွဲမျိုးကြတော့ခွင့်ပြုထားတယ်လို့နိုင်ငံရေးတကြွလှုပ်ရှားသူတယောက်ကပြောပါတယ်ကျွန်တော်တို့ဆန္ဒပြတဲ့အချိန်မှာလူလေးက10ယောက်နဲ့တိုင်းတာမှာရှိတဲ့အချိန်မှာကြောင့်ကျွန်တော်တို့အာရဘိုင်တွေကလာပြီးတော့ကိုလိုဟက်လိုက်ဒီလိုတားလိုက်တယ်ကျွန်တော်တို့အဲ့လိုကုန်တယ်မလို့လေအနေရင်းတွေကိုကျွန်တော်ပြောတယ်သူဒီကိစ္စကိုဘယ်လိုလုပ်မလဲဥမာလမ်းနဲ့ပြေးလို့ငါတို့ဒီလမ်းတော့မသွားနိုင်တော့ဒီပြည်နဲ့သွားနိုင်မင်းတို့ဘယ်လိုစောင့်ညင်းပေးမလဲဆိုတဲ့တိုင်းတာကိုကျွန်တော်တို့မေးခဲ့တဲ့အချိန်မှာအဲ့ကျွန်တော်မသိဘူးတဲ့အထက်လူကြီးတွေလှုပ်တာတဲ့ကျွန်တော်နိုင်ငံတကျလှုပ်ရှားသူတွေကြအကြောင်းမျိုးတွေနဲ့အမှုတွေစင်တရားတွေဆိုရင်အဲ့လိုပုံစံမျိုးလုပ်နေပေါ့အခုဒီလိုပုံစံမျိုးလမ်းပိတ်ဆို့မှုဖြစ်နေတဲ့အတိုင်းအတာတွေအများကြီးသွားလိုက်ခကြောက်လုပ်နေနေကြဘလို့ဆောင်ရင်းမင်းမလဲလို့အစိုးရတည်းကမေးချင်တယ်ရက်ခွက်အုပ်ချုပ်ရေးမှုယုံကတော့ခွင့်ပြုမိတ်မတင်ပဲလှုပ်တာဖြစ်လို့သူလည်းမသိပါဘူးလို့ပြောပြပါတယ်အဲ့အနည်းဆုံးတစ်ပတ်ကြိုတင်ပြီးတော့ခွင့်ပြုမိတ်တောင်းရမယ်ပေါ့တောင်းတော့မှရက်ခွက်ကမှဒီတောင်းလာပြီဆိုတော့ဟာကိုအနေထားကိုကြည့်ပြီးတော့မှ view နယ်ကိုနော်ခွင့်ပြုချက်တောင်းရပါတယ်တော်ရတော့မှမြို့နယ်ကနေမှလာဒီမာရင်ပြီးလဲဆိုလဲဒီမာရင်သူတို့ခွင့်ပြုပေးတယ်တကယ်လို့တိုင်းအဆင့်တင်ရမယ်ဆိုရင်လည်းတိုင်းကိုသူတို့ဆက်လက်တင်ပို့ပါတယ်เนาะအဲ့တော့ဟိုရက်ကွက်တွေလည်းပဲခွင့်ပြုမှုမတောင်းဘူးလို့ကြားပါတယ်ပြီးခဲ့တဲ့မေလတုန်းကနာမည်ကြီးဖုန်းကုမ္ပဏီတစ်ခုကတက်ဆိုင်ရရက်ကွက်အုပ်ချုပ်ရေးမှုယုံကိုအတိမပေးပဲARR မြေကန္တာတဲတောင်မြေမှာရှိုးပွဲကြီးတစ်ခုပြုလုပ်ခဲ့တာကြောင့်ဝေဖန်ပြောဆိုမှုတွေလည်းရှိနေခဲ့ပါတယ်ကျွန်တော်မင်းညိုပါခင်ဗျာ